ကျွန်တော်တို့မြန်မာပြည်ရဲ့လက်ရှိနိုင်ငံရေးစီးရေးလူမျိုးရေးအထွေထွေအခင်းကျင်းရတော့ပြည်သူလူထုတရလုံးနဲ့တမကတဘာဝလောကဒဏ်ကြီးကပါမျိုးသိမ့်မနိုင်ကြိတ်ခဲမရပောက်ကွဲမကျေနပ်မှုပြတ်သားလာတယ်လို့ယူဆလာနိုင်ပွဲရှိပါတယ်မင်းညာရန်ကုန်မြို့ကိုဗဟိုပြုတ်ပြီးတော့တော်လဲတန်ကြီးပြင်းထန်စွာပြီးမိနစ်ပိုင်းလောက်ပြင်းထန်စွာလှုပ်ခတ်သွားတဲ့ 4.7 magnitude ရှိတဲ့ငလျင်လုတ်ခတ်နေတဲ့အချိန်မှာပဲရန်ကုန်ကနေမိုင်3ကီလိုမီတာနေရာကျော်กว่าဝေးရှိတဲ့နေပြည်တော်ဆိုတဲ့ဖက်စစ်အာဏာရှင်တွေခံကြုတ်နောက်ဆုံးခံကြုတ်တိုင်ကောင်းကြီးတွေရအစနော်နျူကလ িয়ার ဒဏ်ခံနိုင်တဲ့ဘုံကိုချင်းကြီးတွေအစုံတူးပြီးတော့ဖက်စစ်အာဏာရှင်စနစ်ကိုမြမမြေမှာရသလောက်မျက်ထုတ်ကိုသွေးဆုပ်နောက်ဆုံးခံကြရလုတ်ပြီးတော့ခံကြုတ်လုတ်ပြီးတိုင်းပြည်ကိုအုပ်ချုပ်ဖို့ကြိုးစားနေတယ်ဆိုတော့နေပြည်တော်မှာတော့စောက်တရားမရရက်တရားမရပရိဒီဝတောကတွေနဲ့အာနာအလုံးပြင်းခဲ့တယ်ဆိုတော့စစ်ဘုချုပ်ကြီးတွေတောင်မင်းမြောင်မင်းမကယ်နိုင်ဒုက္ခအကြီးကျယ်တောကမီးတွေကျွေးနေတာကြားသိရပါတယ်ဒီရေဝင်ကြီးဟောင်းစိုးထုတ်ကိုနေပြည်တော်ထောင်ထဲကိုဖမ်းဆီးတယ်ဆိုတော့တရင်နေလဲကျွန်တော်ရှိကိုပြေးပို့လာပါတယ်။ဟောကျွန်တော်မျက်စိထဲမှာတော့လွန်ခဲ့တဲ့နှစ်20ကျော်ကခင်ညွန့်ကိုသူ့ညာနေသွားဖမ်းတဲ့အခါမှာခင်ညွန့်လွယ်လေးလွယ်ပြီးမျက်စိတငယ်နားတငယ်နဲ့အဲ့ဒီတော့ပြည်ထောင်ဝင်ကြီးလုပ်တဲ့ကောင်ရဲ့ခေါ်ဆိုမှုနောက်ကို sorry လိုက်ပါသွားခဲ့ရတဲ့ပုံရိပ်တွေကိုကျွန်တော်မြင်ရောက်နေပါတယ်။အခုစိုးထွတ်မိုးမြင့်ထွန်းနောက်အောက်ကရဲချုပ်တွေရဲမှုချုပ်တွေမျိုးနယ်ရေမှုကြီးတွေတောက်လျှောက်ကျွန်တော်တို့ကြားသိရတယ်ဆိုတော့သတင်းလောက်ကထိတ်သီးပိုင်းတချို့နဲ့လက်ရှိဖက်စစ်အာဏာရှင်စနစ်ကိုမနစ်သက်တဲ့တတဲကဖျဲသီးတချို့ကထုတ်ပြန်လာတဲ့အချို့အချက်လောက်ပဲသိရတာပါဒါပေမဲ့တကယ်မြေပြင်မှာတော့တော်တော်ကို6လက်ဒီကြောက်လက်6ချားပွဲရာအခြေအနေတွေဖြစ်နေတယ်လို့ကျွန်တော်ကြားသိရပါပြည်သူမျိုးဆိုရင်မိုးမြင့်ထွန်းကိုထောက်ခံခဲ့တဲ့မိုးမြင့်ထွန်းရဲ့ငွေမွေးခြံပေါက်တပြည့်တွေပေါ့။ဘာလို့ဆိုတော့စစ်တပ်ဖက်စစ်တပ်ကြီးကဆရာတပည့်စနစ်တွေနဲ့သူတို့ကတိစောက်ထားတာပဲ။သူ့ကိုတစ္ဆာခံတဲ့လူယာရုတိုးပေးမယ်၊ခွင့်ရေးတွေပေးမယ်၊တပ်တွေကိုကုန်းကုန်းအင်အားလက်နက်တပ်ဆင်ပေးမယ်။အဲဒီလိုပဲလုပ်ကြတာဆိုတော့မိုးမြင့်ထွန်းကိုတစ္ဆာခံတယ်ဆိုတော့တပ်တွေအဘယ်ဟုမသွားညာမသွားစသဖြင့်တက်တဲချုပ်ထိန်ခံထားရပါတယ်။ဆိုထုတ်ကိုတစ္ဆာခံပြီးဆိုထုတ်ကိုလက်ပြီးလက်ယူလုတ်ခဲ့ကြတဲ့ရေမှုကြီးတွေအမြောင်များလဲဖန်ဆီးခံရပါတယ်မိုးမြင့်ထွန်းပြီးရင်တကယ်အမှုတွဲတွေကိုတည်တည်ချာချာစစ်မယ်ဆိုရင်ပေါ့အခုကြားသိနေရတဲ့တင်ရမိုးမြင့်ထွန်းပါဝင်ဆိုထုတ်ပါဝင်ဘူချုပ်ကြီးတွေတော်တော်များများဖန်ဆီးထိန်သိမ်းပြီးတော့သူတို့ရဲ့ပိုင်ဆိုင်မှုတွေကိုလက်တပြတ်အကုန်လုံးရှာဖွေစစ်ဆေးကြည့်တဲ့အခါမှာမြောင်များဒီရုရှားတို့ထိုင်းနိုင်ငံဘန်ကောက်တို့မှာဝယ်ယူထားတယ်ဆိုတဲ့အထောက်အထားတွေ့ရတယ်လို့လည်းတချို့အချက်လက်တွေကျွန်တော်ကိုလမ်းပြောပါတယ်ဒါပေမဲ့ confirm တော့မဖြစ်ဘူးပေါ့ဒါပေမဲ့ဖြစ်နိုင်ရရှိတယ်ဆိုတာကိုကျွန်တော်ရဲ့ကိုတွေ့အနေအထားနဲ့ကျွန်တော်ပြောပြလို့ရတာရှိတယ်နော်လွန်ခဲ့တဲ့2000ဒီစစ်ထောက်လိုင်းပြိုလဲတဲ့2003-04ဝင်းကျင်ပေါ့အဲ့ဒီမတိုင်ခင်မှာလည်းဒီလိုကောလာဟလလည်းဖြစ်ပြီးတော့စစ်ထောက်လိုင်းဆိုတဲ့ MI military intelligence တပ်ကြီးကိုဝိုင်းဝန်းပိတ်ဆို့ဖမ်းဆီးထိန်းသိမ်းကြတဲ့အခါတုန်းကကျွန်တော်ကတောင်ကြီးမှာရှိတယ်။တောင်ကြီးရပ်ပတ်ခါထဲမှာရှိတယ်။အဲဒီမှာလည်းဒီလက်ရှိဒီကိလေဖြစ်စဉ်မျိုးတွေပါပဲ။စစ်တော်လိုင်းရေးတပ်မှုတွေနော်ကျွန်တော်တို့ဆိုရင်တောင်ကြီးရပ်ပတ်ခါထိတ်ကနေပြီးတော့ဂိတ်ကနေပြီးတော့ပိတ်ဖမ်းလာ။ဒီတချီလေးဘက်ကလာတယ်လို့ယူဆရတဲ့အဲ့ဒီကတချီလေးဘက်ကတပ်မှုတူထောင်လိုင်းတပ်မှုတူရဲ့ပိုင်ဆိုင်မှုဒီ lorry guy နဲ့နှစ်စီးအဖိုးတံဘိဆိုတဲ့အရာတွေသူကတော့သူတို့တက်ကိုဖမ်းခံရောမယ်ဆိုတာပြီးတော့သူပစ္စည်းတွေကိုချက်ချင်းသူကရွှေ့လာအဲတော့တက်ထော်လိုင်းတံဘိုကတက်တ်ဖို့ဝင်နေတယ်ရွှေ့လာသူ့ကိုဝင်ဖမ်းတဲ့အချိန်မှာသူပစ္စည်းတွေကမရှိတော့ထော်လိုင်းဆိုတော့တရင်ကြိုရမှာပေါ့ဟိုပါနတ်မှာပေါ့သူကဒီလွတ်လာပြီးချင်းပြီးတော့သူကအဲကားတွေနဲ့ရန်ကုန်ကိုသူ့အဆွေမျိုးတွေရှိအောင်သူပို့တာအဲတော့ကျွန်တော်ကတောင်ကြီးကနေပြီးပိတ်ဖမ်းဒီပါစကိုင်းနဲ့နှစ်စီးအပြည့်ဇိမ်ခံပစ္စည်းတွေကျွန်တော်ဖမ်းစီရမယ်ဖန်စီရမယ်နော်အဲ့တော့တခါအဲ့ထော်လိုင်းတက်မှုတွေအိမ်ဝင်းမွေဖမ်းတော့လေဒ
ဒီပရမားတွေစိန်တွေ၆တန်းကြောင့်မြေရဏာတွေပေါ့ဘာလို့များလဲဆိုနုစီဘူးနဲ့ချင်းမျောကိုမတန်းပြရတယ်ပရမားဘနဘူးเนาะဒီကျန်တဲ့ကြောက်စင်းကဘနဘူးဘနတိုးအဲလိုပဲရည်လို့ရတော့တယ်တန်ဘိုးတွေဘာညာတွေဘာမှသတ်မှတ်လို့မရဒါပေမဲ့အဲ့ဒီကာလတုန်းကအဲ့လိုပဲဇတုသားဟင်းသာ9000ဇတုသားစားပြီးတော့ဘာညာစီကြပစ္စည်းတွေတင်းကြပစ္စည်းတွေနိုင်ငံတော်ပိုင်းလို့ပြောပြီးတော့အထက်ကိုတင်ပြငငနောပိုင်မပိုင်တော့မသိဘူးအပစီတွေပျောက်သွားအချင်းချင်းပဲနော်သူတို့စားတော့တောက်တော့မျိုးတော့ဆိုတော့လှုပ်ပြထားတယ်ပြီးရင်အဝေးမတည့်တဲ့ခါကျဖမ်းထောင်တစ်ထက်ပိုင်ဆိုင်မှုအကုန်သိမ်းသိမ်းနေဟောဖမ်းလိုက်တဲ့အဖွဲ့စီကပြန်ခွဲယူတကယ်ကိုစိုးရွားရက်ဆက်မယုံနိုင်လောက်ဖွယ်နော်အောက်တန်းအလွန်ကြတဲ့ဖက်စစ်တကြီးဖြစ်နေပါတယ်ဒါလွန်ခဲ့တဲ့နှစ်20တုန်းကကျွန်တော်အတွေ့အကြုံပြောတာနော်အခုဆိုရင်ဘလောက်စိုးရွားရုတ်ကန်းမိုက်ရိုင်းအောက်တန်းကြမြန်မာတမိုင်းမှာအဆိုးရွားဆုံးအမဲစစ်တွေပြည်နေမလဲဆိုတော့လက်ရှိဖြစ်ပေါ်နေတဲ့စာဖဆိုတဲ့အကောင်ကြီးရဲ့ဒီကနေ့ဖမ်းမလဲဖြစ်အလောင်းလာထုတ်ဆိုတဲ့အမတန်မှလူမဆန်တဲ့တုံ့ပြန်ချက်တွေစစ်ကြောရေးထဲမှာနှိပ်စက်ညှဉ်းပန်းတဲ့လှုပ်ဆောင်တဲ့ငရဲသားဒီဖက်စစ်ကင်ဘီတိုင်းလက်တစ်တွေလှုပ်ဆောင်ချက်တွေထောင်ဒီထဲမှာကျွန်တော်ကိုယ်တိုင်တွေ့ကြုံခဲ့ရတဲ့အကျဉ်းသားတွေပေါ်မှာဆက်ဆံတဲ့ရက်ဆက်ရိုင်းဆိုင်ရုပ်မာလုံးတဲ့လှုပ်ဆောင်ချက်တွေဒါတွေကိုကြည့်လိုက်ရင်ဘလောက်ဆိုးရတဲ့အမဲဆက်တွေသူတို့ရေးထိုးပြီးပြီလဲဆိုတာကျွန်တော်တို့ခံမှန်းလို့မရနိုင်အောင်ကိုပဲရှိနေပြီဖြစ်တယ်။ဟွအဲ့တော့လွန်ခဲ့တဲ့နှစ်20တော့ကျွန်တော်ကိုယ်တိုင်ကိုတွေ့ကြုံခဲ့ရတဲ့ဖြစ်စဉ်အခင်းချင်းမျိုးအဲ့ဒီကဘလို့ဖြစ်နေလဲဆိုတော့မတရားတာမဟုတ်တာမမှန်တာလုပ်ထားတဲ့အကောင်တွေထောင်လိုင်းကြီးနဲ့ဆက်နွယ်ပြီးတော့လုပ်ထားတဲ့အကောင်တွေဆိုးထိပ်ပူပင်ပြီးတော့သူတို့ဘယ်ချင်းလာဖမ်းမလဲကြောက်နေရတယ်ဆိုတဲ့အနေအထားမျိုးတွေအခုလဲစစ်ဘိုလ်ချုပ်အတိုင်းဝိုင်းရဲဆိုတဲ့ရဲခွေအတိုင်းဝိုင်းအကလုံးမှာထိတ်လန့်ကြောက်ရွံ့အခုသူတို့မှပူဆိုးတာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ် PDF တရဲ့နော်ခြေလန်းအားသုံးအားလုံးနေပြည်တော်သူဆိုတဲ့ညီမှန်းချက်နဲ့နော်အခုဆိုရင်လက်ရှိမြန်မာနိုင်ငံရဲ့ပြဿနာကိုစည်ရင်းနည်းနဲ့ပဲဖြေရှင်းလို့ရတော့မယ်လို့တော်လိုင်းအင်အားစုအားလုံးဘက်ကပြပြသားသားထုတ်ပြန်ကြေညာပြီးတပ်တွေတပ်တော်တွေစုဖွဲ့ပြင်ဆင်လက်နက်အကောင်စားတွေတပ်ဆင်နော်နိုးကြားတက်ကြွညီညွတ်စွာနဲ့တချို့တော့ကျွန်းကျန်နေတဲ့အဖွဲ့အစည်းတချို့ကိုပေါင်းဆက်စီယုံတင်းသွင်းပြီးတော့ကြီးမားတဲ့စီကန်းစနစ်ကျနာတဲ့တတ်တော်တဲ့ပြည်ထောင်စုကာကွယ်ရေးတပ်မတော်ကိုရီမန်းပြင်ဆင်ထားတဲ့ PDF ပြည်သူ့ကာကွယ်ရေးတပ်မတော်ကြီးကိုတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနှစ်နှစ်ကျော်ကျော်ကာလတော်တည်းမှာစုဖွဲ့ပြင်ဆင်လေ့ကျင့်မွမ်းမံနေရာပြီးရွေးချယ်စစ်တင်ကဗျူဟာတစ်တင်နဲ့ခြိတက်လာတဲ့အချိန်ဖြစ်တယ်နော်ဖြစ်တော့လက်ရှိစောစောကဖက်စစ်ဓမြဘူကျုပ်ဆိုတဲ့အကောင်တွေမှာအခုဆိုရင်ရံဘက်သူတို့စောင့်ကြည့်ရမယ့်ရံဘက်က၃ခုဖြစ်သွားတယ်။ဘက်ကပထမဆုံးသူတို့နိုင်ငံတော်ပုံကံမှုကျူးလွန်ပြီးပြည်သူတစ္ဆာကိုဖောက်ဖျက်ခဲ့တဲ့အတွက်ကြောင့်ရောက်လေရာအရက်နေရာတိုင်းကပြည်သူတစ်ရက်လုံးရဲ့ရွန်ရှာမုံတီဆက်ဆုပ်စွာနဲ့ဘယ်စစ်ခွေးကိုမှမလိုချင်ဘူးဆိုတဲ့မုံတီရွန်ရှာတဲ့အကြည့်နဲ့သတင်းကိုပြည်သူတော်လိုင်းတပ်ဖွဲ့ကိုပေးမှဖြစ်တဲ့အတွက်ကြောင့်ဘေးမှာမတော်ရဲ့ဈေးလည်းမတော်ရဲ့စလိုးစမ်းလည်းမတော်ရဲ့လူလူကြလည်းမတော်ရဲ့ဘေးမှာမတော်ရဲ့တော့လေကိုကူကူကြောက်လန့်ခြောက်ချားသွားတဲ့လိပ်ပြမလုံချင်းရန်သူနံပါတ်၁စေဘိုးကျော်ကြီးလည်းလည်းရင်ဆိုင်နေရနံပါတ်၂အခုသူတို့အချင်းချင်းပြန်ပြီးတော့ဟင်းသာ9000ဇတုတာစာအချင်းချင်းပြန်လဲဖမ်းစီစိုးထုတ်ပြီးရင်ဘယ်သူဖြစ်မလဲဝန်မြင့်ထုတ်ပြီးရင်ဘယ်သူဖြစ်မလဲဘယ်တိုင်းမှုတော့ဘယ်ချိန်လာဖမ်းခံရမလဲဘယ်ကစားတာမှုတော့ဘယ်ပြဿနာတိုက်ဖို့ဖမ်းခံရမလဲမင်းအောင်လိုင်းအုပ်စုကပဲအာဏာထက်သွားမှလားဆိုဝင်အောင်စုကပဲအာဏာထက်ပြီးမင်းအောင်လိုင်းကိုတိမ်းမလာတို့မို့မင်းအောင်လိုင်းကိုဆိုဝင်လုံးကိုနှစ်ခုလုံးကိုရဲ့ဆရာဆွေးမှုတွေနဲ့လူသားလူမျိုးတော်တပ်ဖြတ်မှုရာဆွေးကောင်းတွေနဲ့နိုင်ငံကတပ်ဖွဲ့တွေကပဲဝင်ပြီးတော့ထိန်းသိမ်းမလာတို့မို့နော်တတိယရန်ခေါင်းဆောင်အဆင့်လောက်ရှိတဲ့စစ်ဘုတ်ချုပ်တွေတပ်မှုကြီးတပ်တော်စုမှုကြီးတွေကလက်ရှိမင်းအောင်လိုင်းနဲ့ဆိုဝင်ဥဆောင်ပြီးတော့တွားနေတဲ့မာရင်တော်နိုင်ငံတော်ဖောက်ပြန်တော်တစ္ဆာမဲ့တော်ရုံမာတော်ရိုင်းဆိုင်တော်ဖက်စစ်စနစ်ကြီးကိုလက်မခံဘူးဆိုပြီးတော့တောင်ကိုရီးယားကဒီချန်တူးဝမ်မတိုင်ခင်နော်ဆရာနာရှင်တယောက်လက်ထက်မှာတော့တောင်ကိုရီးယားစစ်တပ်ကကြံစားတယ်လို့မျိုးလက်ရှိမင်းအွန်လိုင်းကိုစိုးဝင်ကိုဖက်စစ်အာဏာရှင်ဝါဒကိုကျင့်သုံးနိုင်စွမ်းရှိတဲ့ပုံကူမှန်သမားကိုသူတို့ချင်းချင်းကပဲစူးစိညီညွတ်စွာနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေတော်လိုင်းတပ်ဖွဲ့တွေအခုဆိုရင်နိုင်ငံတကာကတဖြည်းဖြည်းအတိမတ်ပြုလာဖြစ်တဲ့မြို့သားညီညွတ်အစိုးရနဲ့လှုပ်ဝဲချိတ်ဆက်ပြီးတော့တတိယရန်အဆင့်ရှိတဲ့စစ်ဘုတ်ချုပ်တိုင်းမူတမမှုတွေကပဲပေါင်းစည်းပြီးတော့မင်းအွန်လိုင်းနဲ့ဆိုဝင်အုပ်စုကိုပဲဖန်စီထိန်ထိန်လိုက်လीမလားသူတို့အထဲမှာလုံးဝနော်ဒုတိယရန်သူကြီးကအချောက်ချားဆုံးဖြစ်တယ်အဲတတိယရန်သူကြီးကတော့ဖက်စစ်အာဏာရှင်မင်းအွန်လိုင်းတို့မလွှဲမသွေ
တနည်းနည်းတစ်ချိန်ချိန်မှာကြုံကိုကြုံရမယ်ဆိုတော့သူတို့တိထားတဲ့ရန်သူကြီးပါဒါပါလေသူတို့တမိုင်းနေဖတ်ထားတာတန်းရွှေရဲဆဲရုပ်မှာရုပ်ကန်20ကျော်ရသလောက်လှုပ်သွားတယ်ဒါပေမဲ့နောက်ဆုံးဘာဖြစ်လဲသူလက်မြောက်အရှုံးပေးစွန့်ခွာပြီးတော့နော်ဒေါန်ဆန်းစကြည်ကိုလွှဲပေးခဲ့ရတော့နော်ဘာမှလည်းမရဘူးဘာဆိုတော့တတိမမှန်တဲ့မျိုးစိပတ်တော့မှပြင်မတန်ဘူးအာရမမှုကိုခြေပြုတ်ပြီးတော့တိဆောက်တဲ့ဘယ်စနစ်ဆိုးမဆိုးဘယ်တော့မှမြမဒီကဘာမြေကြီးတဘာဝါကြီးကလက်မသိမခံဘူးကဘာသမိုင်းနေမှာတီးပြီးသားတန်းရွှေလည်းကြာဆုံးခဲ့တယ်နေဝင်လည်းကြာဆုံးခဲ့တယ်အေးမင်းအောင်လန်ရောဘာကောင်မှုလို့ဒီကောင်ကလုံနေမှာမို့လို့တနည်းနည်းတစ်ချိန်ချိန်ကြာဆုံးမှာပဲငါတို့ခိုးလို့ဝက်လို့ရလာသမျှနော်အင်တာနက်တွေဘာတွေမပေါ်ခင်တုန်းကတန်းရွှေ20ကျော်လုတ်ခဲ့နေတယ်အခုချိန်ကမရတော့ဘူး generation z ဒီမိုကရေစီကိုနေ့9နှစ်ကျော်ကောင်းကောင်းခံစားခဲ့ပြီးတဲ့မျိုးစစ်တအင်တာနက်ကနေစင်ထောက်ဆိုကွန်ပျူတာကီးဝတ်တစ်ချက်ခေါက်လိုက်တာနဲ့အချက်လက်ပေါင်းပေါင်းဆုံးအကုန်တန်းသိနိုင်တဲ့ကာလဘလောက်ကြီးပဲပိတ်ဆို့ပိတ်ဆို့လူတိုင်းကဘာကြီးနဲ့အချိန်ကြီးဆက်ဆံနိုင်တဲ့အနေထားဒီချိန်နဲ့မှငါတို့ကဖက်စစ်အာဏာရှင်စနစ်ကိုဘလို့မှငါတို့တိဆောက်လို့မရနိုင်ဘူးဆိုတာသိပြီးတော့အနည်းနဲ့အမြန်လာပိုင်းတော်တင်လားရက်ပိုင်းတော်တင်လားနှစ်ပိုင်းတော်တင်လားဘာမှမသိတဲ့တစ်ချိန်ချိန်မှာကျင်းတယ်ငါတို့ဟာပြည်သူ့ကာကွယ်တပ်ဖွဲ့ရဲ့ခြေမုန်းညင်းကိုခံရမှာဖြစ်တယ်ဘယ်ချိန်မှာခုံးကဒရုန်းကျလာမယ်ဘေးချိန်မှာများတာဝေးပြီးအမြောက်ကလှမ်းပစ်လာမယ်။ဘေးချိန်မှာများဆူဆိုက်လောက်လာမယ်။အခါမီကာစစ်ဒရုန်းကနေထိုးစင်းမြင်ငါတို့တပ်စခန်းဌာနချုပ်တွေကိုခြေမုံးလာမလဲဆိုတဲ့ကြောက်လန့်နေတဲ့ဆွေမှုဒီရန်သူကြီး၃ယောက်ကဖက်စစ်အာနာရှင်လက်ရှိအစီကိုစားအသားကိုမြုံနေတဲ့ဘလူးတပက်စိတ်သက်ရှိသူနော်စိတ်ရဆွေကောင်တွေကိုကောင်းကောင်းချင်းချောင်းတချို့သူညဘလို့မအိမ်မပြောအေးစီတွေတော့ရက်တွေတော့စိတ်သက်တွေကြလောဘလည်းတက်တယ်အမှန်တရားကိုလည်းမလျှောက်ရဘူးမဖောက်ရဘူးရနေတဲ့ဟာဒီမှာရမှာပေါ့အခုစိုးထုတ်ကိုပဲကြည့်တလောက်ဘယ်ရဲမှုကတလောက်သိန်းပန်းထောင်ကျန်ရဲမှုဆိုတဲ့ကောင်တကောင်ကနေစိုးထုတ်ဆိုတဲ့ပြည်သေးဝင်ကြီးကိုသိန်းပန်းထောင်ကျန်တဲ့ဓာတ်ကြီးအများကြီးပို့နေတာတလောက်သိန်းတောင်းချီရနေတဲ့ဟာဒီပြင်ပမှသာပြည်သူကဆံပြုတ်တစ်ခွက်တောက်လို့မတောက်ဖို့မလွယ်တာတနေ့ကိုထမင်းနှစ်နှစ်ကောင်ဘလောက်မစားနိုင်တာစီဘူးလေးတဘူးရဖို့အဖိုးဖွားအိုအမေအိုအကြီးတွေကနေဘူးကျဲတဲ့ဒီမှာတနေ့ကိုတန်းစီမှာစီလေးတဘူးရအောင်သူတို့လှုပ်ထားနိုင်တဲ့ချိန်မှာဒီခွေးသခိုးမေအေးဒီအကောင်ကြီးကဖက်စစ်ခွေးဘလူးတွေကတလောက်ကိုတိမ်တောင်းချီရတယ်မမောတာပေါ့အာနာကိုအာနာရတာမမောတာပေါ့အဲ့တော့သူတို့မှာသူဝင်တော်ကားတွေကလည်းစိုးထိတ်ရန်သူကြီးတုံးမျိုးကလည်းချင်းချောက်အေးအဲ့လိုအဆိုးဝါးသောချင်းချင်းကြားထဲမှာသူ့ကိုကိုမယုံကိုသူမယုံသူစေယုံဝင်နေမှာဆိုရင်ဘေတက်ကဘေကူမမသွားရဘေလုံးထူးလုံးကြီးတက်ကအမတပါဘသူမတက်ရွှေတက်တီတက်လို့လက်နဲ့ထုတ်ခြင်းမပြုရဟာအရှင်မချင်းလင်းတန်းရင်းနေတမင်းတက်မာတရားလည်းဘလူအဖေခေါ်မှမသိဘူးစစ်ကူပြကူလည်းမလာနိုင်ပြီးတဲ့ခဲရင်ဒီတဘုံကြီးသူ့တော်ခဲရောပြင်မရဲဘွားလည်းမရှိရဲဘွားတွေလည်းပြေးတာမှအလီလီတိုင်းမှုတွေကြည့်လိုက်လည်းမျက်စိတငယ်နားတငယ်နဲ့ဘသူ့ကိုအဖေခေါ်မှမသိဘယ်ချင်းကဘေအမိတ်လာမှမသိတိုင်းမှုကိုယ်နဲ့သူ့ကိုဘယ်ချင်းဘသူကလာဖမ်းမလဲမသိတဲ့အချင်းတုံတုံလို့လို့ကြောက်ရွံ့မဖြစ်တဖြစ်ကာလနော်ဒီလိုအထွေထွေအခြေအနေပေါင်းစုံလာတဲ့ဟာတွေနေထားရကျွန်တော်တို့ပြည်သူအားလုံးဟာအဆိုးဝါးသောအခြေအနေကိုကျွန်တော်တို့ဖြတ်ကျော်ပြီးနေပြီဖြတ်ကျော်နေတယ်ဒီကြတာတော့ဖက်စစ်မင်းအောင်လှိုင်အုပ်စုမနေ့ပြန်သူ့မဟုတ်ဘယ်တော့ခါပြန်မကြတနေ့မှာတော့လုံးဝကြဆုံးမှဒီကြနေဖြစ်တယ်ဒါကိုကျွန်တော်တို့အားလုံးကအလေးနဲ့သိရှိနားလည်ပြီးတော့မလျှော်သောဇွဲဆွမ်းမကခွန်အားယုံကြည်ချက်တွေနဲ့မြူသားညညွေအစိုးရရဲ့ဥဆောင်မှုနဲ့အတူတိုင်းဒါခေါင်းဆောင်များတဲ့ကဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုဆင်စစ်တိဆောက်ဖို့ရည်စူးကြိုးပမ်းနေတဲ့တိုင်းဒါခေါင်းဆောင်များနဲ့အတူအသက်ဘဝခန္ဓာစရီပိဆက်သွားပြီးတော့ကျွေလင့်သွားပြီးတဲ့ကြယ်ပင်လေးများကိုလေးစားဂုဏ်ပြုခြင်းနဲ့အတူကျွန်တော်တို့ပြည်သူအားလုံးဟာမလျှော်သောဇွဲနဲ့မနှက်ဖြန်စီကိုချီးတက်ကြပါစို့ဤပြည်တော်ဆိုတဲ့လူယုတ်ကြီးတွေရှိတဲ့အစီအစဝေကောင်နေစူဝေးရနေရာမှာရောက်ရက်ခတ်ပြောင်းဆန်ဒေါချာဆိုင်သူတို့ချင်းချင်းကြားထဲမှာဖက်စစ်ဘလူးဆက်ခင်းပြီးဟင်းသာကိုတောင်ဇတုတာဆာအချင်းချင်းခြေဘုံးစမန်ခုတ်သွားနေတဲ့အချိန်မှာလက်ရှိဖက်စစ်တပ်ထဲမှာအကြောင်းမျိုးမျိုးကြောင့်ဆေးရဆွေးမှုမကျူးလွန်ဖူးသေးဘူးတဲ့စစ်သားတွေရှိခဲ့ရင်ကျွန်တော်အကြံပေးချင်တယ်ပြည်သူနဲ့တူပူးပေါင်းမှာပြည်သူအစိုးရကိုချိန်ဆက်ပါလက်ရှိအရှုပ်ထွေးဆုံးအခြေအနေ chaos အရှုပ်ထွေးဆုံးကာလမှာအကောင်းဆုံးစင်ကြင်လုံးတရားနဲ့အကောင်းဆုံးအခွင့်အရေးကိုအသုံးချပြီးတော့ဝင်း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 ဆိုတာခမရတို့လည်းမရှုံးပြည်သူတွေလည်းနိုင်နော်ဝင်းဝင်း situation ဖြစ်အောင်လို့အတိညာဉ်ကိုတော့
ထွက်ပေါက်ကိုမရှာနဲ့ဖောက်ထွက်ဖို့ကြိုးစားပါမင်းအောင်လိုင်းသိကြတယ်ရုရှားကနေပြီးတော့အယောက်တရာကျော်စနိုက်ပါတွေအထူးကာကွယ်ရေးလုံခြုံရေးတပ်တွေခေါ်ပြီးတော့သူ့တကူရေတစုတစ်ဖွဲ့အတွက်သူနောက်ဆုံးခံစစ်နဲ့လိုင်ကောင်းနဲ့လိုင်ကောင်းတွေကနေခံကရုတ်လို့ဖို့ကြိုးစားကောင်းကြိုးစားလိမ့်မယ်ခင်ဗျားတို့အဲ့လောက်ထိတိုင်းပြည်ဖျက်ဖို့အထိမင်းအောင်လိုင်းစစ်ခွေးဘလူးကိုအခွင့်ပေးဖို့ယူမိုက်တဲ့စင်ကြီးနှုံတရားနဲ့မကြိုးစားပါနဲ့တော့ချိန်မမီတော့ဘူးမင်းအောင်လိုင်းခံကရုတ်ထဲမှာအသက်ရှင်နိုင်လာမှ3လနဲ့6လခင်ဗျားတို့အပြင်မှာကြံနေတဲ့လူတွေဟာ3လ6လတော်တယ်မှာ3000လဲတည်သွားနိုင်တယ်6သိန်းလဲတည်သွားနိုင်တယ်မိသားစုအားလုံးပေါ့အဲ့တော့ခင်ဗျားတို့ဘဝတွေဒီလောက်တောင်းတဲ့သိန်းနဲ့ချီပြီးတော့စည်ပြီးမင်းအောင်လိုင်းအုပ်စုစိုးဝင်းအုပ်စုရက်ဆက်ရုံမှာဆိုတာပြုတ်ခဲ့တာကိုခင်ဗျားတို့မြဝါထင်ထင်ကိုတွေ့တည်ပြီးဖြစ်တယ်ခင်ဗျားတို့တွေတိုင်မှုဆိုတဲ့လူတွေကိုကြုတ်ဥတီပြောနေတာခင်ဗျားတို့တွေတင်ခဲ့တဲ့စစ်ကြောင်းတော်ကြီးကခင်ဗျားတို့ကိုတခိုးချင်းတခိုးချင်းလုတ်ဖို့တင်ပေးလိုက်တာရှိသလားပြန်စင်းစားခင်ဗျားတို့ကိုစစ်ဘူဖြစ်အောင်ရန်ရှိဖြစ်အောင်တင်ပေးလိုက်တဲ့စစ်ကြောင်းတော်ကြီးကခင်ဗျားတို့ကိုအော်နာဂုံတိတ်ခါမရှိနော်စေတနာမဲ့တဲ့သမိုင်းယုံနွမ်းညံ့နွမ်းနဲ့အလို့ရတီကိုလုတ်ဖို့တင်ပေးလိုက်သလားခင်ဗျားတို့ပြန်စင်းစားခင်ဗျားတို့ကိုနောင်တခိတ်ဤအောင်စစ်တီဆိုတဲ့စစ်ခေါင်းဆောင်တွေဖြစ်အောင်တင်ပေးလိုက်တဲ့ကြောင်းတော်ကြီးကခင်ဗျားတို့ကိုဖက်စစ်အာနာယူခွေးဘလူပြည်သူကိုတတ်တဲ့ရက်ဆက်ရုံမှာတော့လူသားသမားတွေဖြစ်အောင်တင်ပေးလိုက်သလားခင်ဗျားတို့ပြန်စင်စားဒီလောက်မင်းအောင်လိုင်းနဲ့စိုးဝင်းအုပ်စုနဲ့ခွဲတော်တင်ရက်ဆက်ရုံမှာရုပ်ကန်းစွာလှုပ်ပြည်သူတွေအားလုံးတတ်လေနေတဲ့ဘုံနေချက်ရွာရီယုံမီးရှုပ်ပြည်သူတရားလုံးအမုန်းတရားကိုပြင်းထန်စွာရအောင်လှုပ်ပြလိုက်တဲ့ဟာကိုခင်ဗျားတို့စစ်ကြောင်းတော်ကြီးကဂုံယူဘွေရာတမိုင်းကြောင်းနေပါလို့တင်ပေးလိုက်သလားခင်ဗျားတို့စင်စားဒါပဲပြောပဲအဲ့တော့စစ်ဘူချုပ်ရာဒုတိခင်ဗျားတို့ရခဲ့ပြီခင်ဗျားတို့အတွေးခေါ်ပြီးမြင်မှာလောက်ပြီလို့ကျွန်တော်ယူဆတယ်အဲ့တော့အမှန်ကိုမြင်ပါအမှန်ကိုကျင့်သုံးပါကျွန်တော်ပြောတာအမှန်လို့ပဲပြောတော့နော်အမှန်ကိုမြင်ပါအမှန်ကိုကျင့်သုံးပြည်သူနှလုံးသားကိုတင်းကျုံယူတဲ့စစ်သားကောင်းကြီးခမားဖြစ်သလားပြန်စင်စားပြည်သူနှလုံးသားကိုတင်းကျုံယူနေတာနဲ့စစ်သားမဟုတ်ဘူးဆိုရင်ပခုံးကအပွင့်ကြီးဖြုတ်ခေါင်းပေါ်ကရွှေဘက်ကိုလွတ်ပြစ်ခမားတို့စောက်သုံးမကြတဲ့ယာရုတွေဆွန့်ပြစ်ပြီးပြည်သူဘက်ကိုပူပေါင်းခဲ့ပြည်သူနှလုံးမတင်းကျုံရင်ဓာတ်သွားလဲကျွေလှန်လဲခွေမယ်ဆိုတဲ့စာချိုးခင်ဗျားတို့တင်ခဲ့ပြီပြီးသူကိုရက်ဆက်စွာနေနေအုပ်ချုပ်လို့ခင်ဗျားတို့ဘယ်လောက်ထိလူလုပ်လို့ရမှာလဲအဲ့တော့တဘာဝကြီးကတော်လဲတန်မြည်ပြီးငလင်နဲ့ခင်ဗျားတို့နှင်းလာပြီအဲ့ခင်ဗျားတို့ဖက်စစ်အာနာရှင်ညီကိုမရဏမင်းရဲ့တေမင်းအမိတ်ရောက်လာပြီအဲ့တော့မင်းအောင်လိုင်းနဲ့ဆိုးဝင်အချင်းချင်းတတ်ပြီးဖမ်းမလားခင်ဗျားတို့ကပဲမင်းအောင်လိုင်းနဲ့ဆိုးဝင်အုပ်စုကိုထိန်းသိမ်းပြီးပြည်သူတရားစီရင်မှုလက်ဝဲကိုအကပြည်သူနှလုံးသိမ်းကြုံယူတဲ့စစ်သားတွေဖြစ်ပြန်လဲတိဆောက်မလားဒီအချိန်ဟာခင်ဗျားတို့အချိန်ကောင်းဖြစ်တယ်